9ခုသိန်းနိုင်ပေါ့နော်ဒီတသိန်းလုံးကလည်းစီစီလုံးလုံးနဲ့ကန်တော့ကြောင့်ဒီလိုမျိုး9ခုသိန်းနိုင်ပေါ့ဒီနှစ်မှာလည်းဒီလိုစီစီလုံးလုံးနဲ့ကျွန်တော်အသိန်းပေါ်ရဲ့ပတ်မှုမှုကိုကျွန်တော်တိထက်ပို့အရင်ကနှစ်အရင်နှစ်ထက်လည်းပို့ပြီးတော့စ조사အထုတ်မယ်ဆိုရင်တော့ဒီကျွန်တော်သိန်းထားတဲ့9ခုထက်ပို့ပြီးတော့သိန်းနိုင်မယ်လို့ကျွန်တော်ယုံကြည်ပါတယ်9ခုသိန်းပေါ့နော်ဒီကျွန်တော်တို့ပြီးခဲ့တဲ့ဒီမှာခုနကဒီနှစ်မှာပေါ့နော်ပြီးခဲ့တဲ့ရက်ကအဆင့်6ပေါ့နော်ကျွန်တော်ဒီနှစ်မှာလည်းပြည်သက်တို့မျှော်လင့်ထားတဲ့ဒီအဆင့်ဝင်တော့ကျွန်တော်တဆင့်ပြီးတဆင့်ပို့ပြီးတော့တိုးတက်တန်းနှန်းအောင်ကျွန်တော်တို့အသင်စူးစမ်းသွားမှာလို့ပြောချင်ပါတယ်